အချစ်ကိုစိတ်ညစ်စိတ်ညစ်တာလားဆိုတော့မဟုတ်ဘူးဗျအချစ်ကဟိုတာဝန်ကြီးလို့တာဝန်ကြီးလို့ဆိုတော့ကိုတာဝန်တော့ကိုမနေယူနေရလေအဲ့လိုမျိုးဆိုတော့လူနှစ်ယောက်ဖြစ်သွားတဲ့အခါကျတာဝန်နှစ်ခုဖြစ်သွားတယ်နှစ်ခုဖြစ်သွားတဲ့အခါကျတော့အဲ့ဒီအချိန်မှာ ray မဖြစ်သေးဘူးပေါ့နော်ရိုးရိုးတနေ့အပြိုချက်တာတော့လွယ်တာပေါ့နော်ဟိုတကယ်ချစ်တယ်ဆိုရဟာကြီးတခုကကျတော့ဘဝကြီးရေလို့အဲ့လိုမျိုးရှေ့ရနာဂက်တီပေါ့အများကြီးပါလာပြီပါလာတဲ့အခါမျိုးမှာကျတော့အဲ့ဒါနည်းနည်းဟို management လောက်ကနည်းနည်း cut ဝင်းရင်ပြတာတော့ဒါအမားနဲ့ကလည်းဒါဟိုးရင်ကလေးခင်လာတာရယ်နောက်ကကျတော့ဖုံဖုံဘေးမှာကျွန်တော်ကပိယလုံနေတော့ဒါအမြဲတမ်းဖုံဖုံဘေးနားမှာရှိဖြစ်ပါတယ်ရှိဖြစ်တော့ဖုံဖုံရဲ့လူကိစ္စအစားရှိတဲ့ပြင်အရာရာအကုန်လုံးအပြင်ကြွားပဲဖြစ်ဖြစ်အကုန်လုံးကျွန်တော် live ဖြစ်တယ်ပေါ့နော် live ဖြစ်တော့ဖုံဖုံဘေးနားမှာလည်းနေဖြစ်တယ်ပြီးတော့ဒါအမားရဲ့ဟိုအလူလည်းဖြစ်တယ်ပြီးတော့ဒါဖုံဖုံရဲ့ဝင်းနေဝိစာတာလည်းဖြစ်တဲ့အတွက်အဲဒီနေ့မှာဒါဝင်းရင်ဖြစ်သွားတာဖုံနားမှာနေတော့ပြောရမယ်ကိုကူကူအများကြီးစမ်းစစ်မိရယ်ကိုရင်ခဲရနေခဲရရဲ့ခုပုံစံပြီးတော့အခုကိုဖုံဖုံနားမှာနေပြီးတော့ဖုံဖုံရဲ့ဩဝါဒစကားတွေနားထောင်ပြီးတော့ဟိုကိုတဖြည်းဖြည်းနဲ့ပြုပြင်ပြောင်းလဲတဲ့ပုံစံအများကြီးတော့ပြောင်းလဲသွားပါတယ်ဖုံဖုံမင်းနားမှာနေရတော့ပို့ပြီးတော့စိတ်ထားတတ်သွားတယ်ဟိုပူလောင်ရတာတွေအစားရှိပြင်တတ်နိုင်ဆုံးရော့သွားတယ်ပေါ့နော်အဲ့တော့စိတ်ကလေးကိုထားတတ်ပြီးလူတွေကိုနားလဲပေးလိုက်တော့အဲ့ဒါအဆင်ပြေတယ်အဲ့တော့ဖုံဖုံမင်းနားမှာလည်းဒါနေဖြစ်တယ်ပြီးတော့ဝေယဝဲစလုံးနဲ့ခွေဖြည့်ဖြစ်တယ်ပေါ့အဲ့တဲ့ကတော့မကွဲတော့ဘူးမကွဲတော့ဘူးဆိုတာဘယ်လိုပြောမလဲအဲ့ဒါလည်းပါတာရယ်နောက်တစ်ခုကကျတော့ဟိုကိုယ့်ရဲ့စိတ်ကိုရောကိုယ့်ရဲ့အဲ့လိုအခြေကြီးရောဟိုလုံးရုံယုံကြီးကြီးနဲ့အဲ့လိုစိတ်ချလက်ချနဲ့ဟိုမထည့်ပြီးဖြစ်တော့အဲ့လိုမျိုးဆိုတော့ဟိုထားဖြစ်တော့ပေါ့ထားဖြစ်တော့တာရယ်ပြီးတော့ဖုံးပြီးနားမှာတစ်ချိန်လုံးနေပြီးတော့ဟိုဖုံးဖုံးဝရဝဲစားလုပ်တယ်ခီးရလိုက်တယ်အလုပ်ရှိရောမှအလုပ်ထွက်လုပ်တယ်အဲ့လိုမျိုးနေရောဟိုဖုံးဖုံးနားမှာအမြင်နေတော့ဖုန်းနေပါလေကျွန်တော်တောင်းတော့မသုံးဖြစ်ဘူးမသုံးဖြစ်ဘူးဖုံးဖုံးဝရဝဲစားလုပ်ပြီးရယ်ဒါအားတဲ့ကိုအေးစေးဖြစ်သွားတဲ့အချိန်ကျမှလည်းသုံးဖြစ်တော့ဟိုဒီအိုင်းနဲ့နည်းနည်းဝေးနေရပါတော့ပုံမှန်ဆိုလို့ရှိရင်တော့ဟိုရေးစားထားပြီဆိုရင်စာပုံမှန်ပို့ရတယ်လို့ပြောတယ်ကျွန်တော်ကအဲ့ဒါမထားပြတာကြောင်မသိတော့ဟိုပုံမှန်အများကြီးပို့ရပါတော့ကျွန်တော်ကြတော့အဲ့လိုချိန်တိုင်း daily commitment ပေးဖို့ပါဘို့ကြတော့ဟိုကျွန်တော်ကိုယ်တိုင်လည်းတိတ်ပြောစိတ်ကအဲ့လိုကြီးမရှိကြရောပြီးတော့ဘုံဘီနာမှလည်းဒါနေပြနေရတယ်ဆိုတော့ဒီအားနဲ့တော့ဝေးပြနေရပါအချစ်ကိုစိတ်ညစ်တာလားဆိုတော့မဟုတ်ဘူးဗျအချစ်ကဟိုတာဝန်ကြီးလို့တာဝန်ကြီးလို့ဆိုတော့ကိုတာဝန်တော်ကိုမနေယူနေရလေအဲ့လိုမျိုးဆိုတော့လူနှစ်ယောက်ဖြစ်သွားတဲ့အခါကျတာဝန်နှစ်ခုဖြစ်သွားတယ်နှစ်ခုဖြစ်သွားတဲ့အခါကျတော့အဲ့ဒီအချိန်မှာဟိုလောက်ရတဲ့အရာတွေအများကြီးပဲအဲ့ဒီအရာတွေကိုကျွန်တော် ready မဖြစ်သေးဘူးပေါ့နော်နောက်တစ်ခုကကျတော့ဟိုရည်စားထားတဲ့အရာလွယ်တယ်ဟိုတကယ်တမ်းချက်သွားဖို့လို့ပါဘူးကျတော့ဟိုရိုးရိုးတနေ့အပြိုချက်တာကတော့လွယ်တာပေါ့နော်ဟိုတကယ်ချက်တယ်ဆိုရင်ဟာကြီးတစ်ခုကကျတော့ဘဝကြီးရေလို့အဲ့လိုမျိုးရှေ့ရနာဂက်တီပေါ့အများကြီးပါလာပြီပါလာတဲ့အခါမျိုးမှာကျတော့အဲ့ဒါနည်းနည်းဟို management လောက်ကနည်းနည်း cut ဟိုပြောမစွင်ဟိုကြောက်ဖို့လည်းကောင်းတယ်ခက်လေခက်တော့နည်းနည်းအဲ့ဒါလေးကိုခဏထားလိုက်အဲ့လိုမျိုးခံစားခဲ့ရပြီးနောက်ပိုင်းမှာလည်းပေါ့ပြက်ပြက်နေပြစ်သွားပါဘောနော်ပေါ့ပြက်ပြက်နေပြစ်သွားပြီးတော့ပေါက်ကြိုက်ရှောက်လုတယ်အဲ့လိုမျိုးဟိုစကားကြီးပြောတာအစားရှိပြီးအဲ့လိုမျိုးနေခဲ့ပြစ်တာပေါ့နော်ဒါပေမဲ့ချိန်ကြာလာတော့ဒါလည်းမဟုတ်ပြန်အဲ့လိုမျိုးဆိုတော့ဘာမှမလုပ်တာအကောင်းဆုံးပဲလူတွေကိုအဲ့လိုမျိုးမှားရင်းနဲ့ညှော်လင့်ချက်တွေပေးတာတို့အစားရှိတဲ့ပြင်ဟိုတေချာကိုစိတ်မပါဘဲနဲ့အစားတစ်ခုစားလိုက်တာတို့ဘာလို့ဆိုတော့အစားတစ်ခုစားလိုက်ပြီဆိုလို့ရှိရင်သူ့ရဲ့နောက်ဆက်တွဲအရာတွေအများကြီးရှိတယ်။အဲ့လိုမျိုးဆိုတော့ဟိုခဏတာကိုစိတ်ကိုလိုလိုက်လိုက်တဲ့အခါကျရင်နောက်ပိုင်းနေတောင်းဝင်ရောမဲ့အပိုင်းတွေအများကြီးရှိလာတယ်။အဲ့လိုမျိုးဆိုတော့ဟိုကိုကိုယ်တိုင်ကလုံးဝ ready မဖြစ်နေသေးတဲ့အခါမှာကျတော့ဟိုအဲ့လိုမျိုးဖြစ်သွားတာပေါ့။လူတယောက်သူ့ကသူတကယ်ချစ်သွားတဲ့အချိန်ကျရင်တော့ဘဝကြီးတွေပါဖြစ်နေဖြစ်သွားမှာပေါ့။ဒါပေမဲ့လောလောဆယ်ဟာပြောပါဆိုလို့ရှိရင်တော့ဟိုဘာမှအဲ့ຢာကြီးအတွက်ကိုဘာလုံးမယ်လို့ဘယ်လိုဖြစ်မယ်လို့တည်ချာချမှတ်ပြီးစိတ်ကူးရင်နေရတဲ့နေသားမျိုးမှာတော့မရှိဘူးပေါ့နော်အခုကတော့ဟိုဖုံဖုံမိသားမှာနေရယ်အဲကျွန်တော်မိဘတွေကိုကူဆိုင်တယ်အလုပ်တွေလုပ်တယ်ပြီးတော့ဖုံဖုံမိသားမှာဝေယဝဲစားလုပ်တယ်ဝေဖြည့်တယ်ဒါလေးပဲလို့ဖြစ်နေပါရဲ့ဟုတ်